အားလုံးဝေးမင်္ဂလာပါခင်ဗျာ မြမကွတ်စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့စုံထီဥပဒါနှင့်ဒုံရင်ဆိုင်တဲ့ဂိမ်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလိုက်ရန် subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစီခင်ဗျာဟေးကောင်လေးကျုံသားလေးမှာတော့အတန်ကွေးကြီးကိုလည်းကြားပြန်ရောပြူဒီတခါတော့ကျုပ်ကတော့ထလို့မရတော့မထရင်လေဟိုတနေ့ရလို့ဖြာကြီးနဲ့ကတ်ပြီးတော့ပြန်နေမှာစိုးလို့လေငေါခနဲ့ကောက်ပြီးတော့ထလိုက်တာပေါ့ကျုပ်ထလိုက်တော့အိမ်လေးတလုံးပြအဲ့ဒီအိမ်ကိုကျုပ်တခါမှလည်းမရောက်ဘူးကျုပ်လက်ပတ်ကြီးနေတော့မှအိမ်ရှိနားမှာစကားပြောတန်ကြတာနဲ့အိမ်ပေါ်ကနေဆင်းလာခဲ့လိုက်တယ်စကားပြောနေတာကတော့ဒေါ်ပြင်းနဲ့သူ့အမိဖွားမယ်ဖြူပြဟဲ့သမီးရွာထဲမှာအထက်လန်းဆရာတွေရောက်နေတယ်ဆိုဟာအဲ့ဒီသေချေစိုးတွေရောက်တာကျုပ်ကဘာလို့အမှလဲအမိရဲ့ဒေါ်ပြင်းကလည်းပြောရင်းဆိုရင်းနဲ့ပြောင်းမှုဖက်ဆက်လက်ကြီးကိုကောက်ဖွာပြီးတော့ပါးကိုခွက်နေအောင်ကိုဆုပ်လိုက်တာဗျအစလေးကြီးကလည်းတစ်ချက်ခဲရဲကနေလင်းသွားပြီးတော့မိကိုးတွေဆူတာလဲခေါင်းတိုင်ကြီးကထွက်တယ်လို့တူူနဲ့ထွက်လာတာတော့အဲ့ဒီလူတွေကိုတကြီးကခေါ်ထားတာတဲ့ဘာလို့ခေါ်ထားရလဲဆိုတော့နင့်ကိုဝိုင်းပြီးတော့နှိမ်နှင်းကြမလို့တဲ့လီဖောင်းရဲ့ဖြူရဲ့စကားကြတော့ဒေါ်ပြင်းကလည်းဟက်ခနဲ့ကြီးတယ်ဗျသူ့ပါဇက်ကနေတော့မိကိုးတွေအထွေးလက်ကြီးထွက်သွားသေးတယ်ဖောင်းရဲ့ဖြူကတော့သူပြောတာကိုစိတ်မဝင်စားကောင်းသားဆိုပြီးခါထုတ်တယ်ဗျအေးအေးညီကကြီးနေအထက်လန်းဆရာတွေဆုပြီးတော့ညီကိုလှုပ်တော့ညီခံရမှာပေါ့စေချာပါအမေရေသူတို့အထက်လန်းကိုင်းတကိုင်းလုံးမကောက်ဖျားပါပင့်လာခဲ့ကျုပ်ကတော့ကြောက်ကိုမကြောက်ဘူးဒေါ်ပြင်းကတော့ဆက်လက်ကြီးကိုဘေးချပြီးတော့ထမိန်ပြင်ဝက်တယ်ဖောင်းမဲ့ဖြူကလည်းတန်းတောနဲ့ကြည့်နေတာပေါ့ဟဲ့သမီးဒါဘယ်ဟုတ်သွားမလို့လဲရော်ကိုရောက်တဲ့ဧည့်သည်တွေကိုတွားကြည့်မလို့ပါအမေရေဒေါ်ပြင်းကလည်းတစ်ချက်ပြုံးပြီးတော့ခြံတကားစီကိုရှောက်သွားတာအဲနောက်ပြီးတော့ကျုပ်ကိုလည်းလဲပြန်ကြည့်ပြီးတော့လဲဟဲ့ကောင်လေငါနဲ့လိုက်မလာဘူးလားကျုပ်ကလည်းနောက်ကိုလှည့်ကြည့်လိုက်သေးရဲ့လေသူကြည့်တဲ့နေရာမှာကျုပ်ကလွဲပြီးတော့ဘသူမှလည်းမရှိတာနဲ့ကျုပ်ကလည်းကုတ်ကူကိုလက်ညှိုးထိုးမိလိုက်တယ်။ဗျာကျုပ်ကိုခမရမြင်ရတယ်လား။ဒေါ်ပြင်းကလည်းရုတ်တရက်ဆိုသလိုကျုပ်အနားကိုရောက်လာတာပြု။မြင်ရတာပေါ့ကောင်လေးရာအခုဖြစ်နေတာတွေကနင့်ခေါင်းထဲမှာဖြစ်နေတာတွေပဲ။ကဲလားငါနဲ့လိုက်ခဲ့။ဟောဗျာမလိုက်ချင်ပါဘူး။ဒေါ်ပြင်းကလည်းကျုပ်ကိုတစ်ချက်ကြည့်လိုက်ပြီးတော့ရီးတယ်လေ။သူရီးပြီးတာနဲ့အိမ်ကန်းထဲကနေပြီးတော့ခွေးနဲ့ကြီးတကောင်ထွက်လာတာ။ခွေးကြီးကလည်းအတော်ကိုကြီးတာပြု။တကူလုံးကိုမဲနဲ့နေပေမဲ့အစွဲတွေကတော့ဖြူဖြူဖွေးဖွေးနဲ့ဝင်းလက်နေတာအစွဲကြီးတွေမှလည်းတရေတွေကလည်းစီးကြနေသေးတာလीအဲကျုပ်ကလည်းကြိုက်တော့မဲ့ပုံစံနဲ့ပြေးလာတာမို့လို့ကျုပ်ကလည်းကြောက်ကြောက်နဲ့အိမ်ပေါ်ကနေဆင်းပြေးရတာပဲခွေးကြီးကတော့ကျုပ်နောက်ကနေပြေးလိုက်တာကျုပ်ကပြေးနေနဲ့ဖက်လက်ရွာလေးကိုရောက်သွားတာပေါ့ရွာလေးကအိမ်ကြီးအိမ်ကောင်းတစ်ခုရှိမှအဲ့ဒါကတော့ကျုပ်ရဲ့အဖို့အိမ်အဲ့ဒီအိမ်ရှိရောက်တော့လေကျုပ်ကခလုတ်တက်ပြီးတော့လဲကြသွားတာအနောက်ကိုအမြန်လှည့်ကြည့်တော့ခုနတွေ့ခဲ့တဲ့ခွေးနဲ့ကြီးကလည်းအဲပျောက်ချင်းမလှကိုပျောက်သွားတာဗျကျုပ်ကလည်းဖုတ်ဖက်ကာထပြီးတော့လေလူတွေစီကောင်းနေတဲ့တကြီးရဲ့အိမ်ထဲကိုဝင်ကြည့်တာပေါ့တကြီးအိမ်ကတော့လူတွေစီနေရလဲပြောမနေပါနဲ့ဗျခြေတန်းရှိအိမ်ဆိုတော့အိမ်အောက်ထပ်မှာတော့ရွာသားတွေကလည်းချက်ဖို့ပြုတ်ဖို့ပြင်ဆင်နေကြတယ်အိမ်ပေါ်တက်တဲ့လေကောင်းမှာတော့ဖက်နဲ့တွေချွတ်ထားတာလည်းမနေဘူးအဲကျုပ်တက်သွားတော့ကျုပ်ကလည်းဘသူမှမြင်ရတယ်မထင်ဘူးဗျအဲသူတို့ဘာသာသူတို့ပဲစကားတွေပြောနေကြတယ်ဖျားကန့်ရှိနားမှာတော့ကော်စိုးကြီးခင်းပြီးတော့လူကြီးတွေကလည်းထိုင်နေကြတာပေါ့ဗျကျုပ်အနူးညွတ်တောင်းမှမှာလေဆရာကြီးတို့ဒီဆုံးမကျုပ်တို့ရွာကိုဒုက္ခပေးပေါင်းများပြီ။ဆရာကြီးတို့အဲ့ဒီဆုံးမကိုနည်းနည်းလောက်ထိန်းချောင်ပေးစီလိုပါတယ်။ကျုပ်ဖိုးတကြီးကလည်းကုန်းပြီးတော့ခရော့တာပဲပြု။အဲ့ဒီတော့ထိုင်နေတဲ့လူကြီးတွေတဲ့ဟာမိကိုရောင်လိုလိုတိုက်ပုံကိုဝှက်ထားတဲ့လူကြီးကလည်းဘာမှမပူပါနဲ့တကြီးရာမကောင်းမှုဆိုတာစိတ်ကြွေရာမရှိပါဘူး။ကျုပ်တို့နှိမ်နှင်းပေးပါမယ်။ကျုပ်တို့မတလုံးဂိုင်းဆိုတာနေတကာလှဲ့ပြီးတော့ဒီလိုဆုံးနေကဝေးတွေကိုလိုက်လံနှိမ်နှင်းပြီးပညာတွေအလှခံခဲ့တာများပြီဗျ။ကောင်းပါပြီဆရာကြီးတို့ရာဆရာကြီးတို့ကောင်းတယ်လို့သာစီစဉ်မှာလိုအပ်တာဟုတ်တာကျုပ်ကိုပြောဒါနဲ့ဆုံးကဘယ်နှစ်ယောက်မလို့လဲနှစ်ယောက်ပါအမေရတော့အသိမစွမ်းဘူးတမီးရတော့တော်တော်စွမ်းနေဆရာကြီးတို့ရေဆုံးနှစ်ယောက်လောက်များရတော့ဗျာကျုပ်တို့တခိုင်လုံးပြင့်စရာမလိုပါဘူးကျုပ်တို့ကဆုံးတိုက်မှတ်လို့လိုက်လာကြတာဟုတ်ဆုံးတိုက်ဆိုတာဘာလဲဆရာကြီးတို့ရေလွန်ခဲ့တဲ့6လလောက်ကရှမ်းပြည်နယ်ဘက်ကကြေးရွာလေးတိတ်ပါမှာစုံးနေတောင်းချမ်းလို့ဆိုပြီးတော့တွားပြီးတော့နှိမ်နှင်းပေးရဘူးလေအဲ့ဒီရွာမှာစုံးကြီးပဲ30လောက်ရှိရလေအဲ့ဒီ30ဟိုတောင်မှကျုပ်တို့ဂိုင်းတီထောင်သူဟော်ဒီဘက်ကဆရာကြီးဇေယျတယောက်ထဲနဲ့အပြိုင်တိုက်ခိုက်ခဲ့တာဇေယျလို့ခေါ်တဲ့ဆရာကြီးကတော့ခက်အေးအေးပဲထိုက်နေတာဗျပေနီတိုက်ပုံဝေထားပြီးတော့ရောင်တုံးကြီးကလည်းအကြီးကြီးပဲပို့ထူးကြတာကတော့မြက်ခုံးမွေးတွေကသူများတွေလိုမှုတ်ဖဲနဲ့အရှိအီးတွေနဲ့ကော့ပြန်လန်ပြီးတော့တက်နေတာအကုန်းကလည်းမြုပ်နေသေးတာဗျအဲ့ဒီချိန်မှာပဲအိမ်အောက်ဘက်ကနေလူတွေအလဲစူးစူးညင်အတန်ကြားတယ်။နောက်တော့အိမ်လေကားဘုတ်ကိုတက်လာတဲ့သူကတော့ဒေါ်ပြင်းကြီးဗျ။အိမ်ပေါ်မှာရှိတဲ့ရွာသားအကုန်လုံးကလည်းဒေါ်ပြင်းကိုတွေ့တော့လန့်သွားကြတာပေါ့။ဒေါ်ပြင်းကလည်းဧည့်သည်တွေဘက်ကိုကြည့်လိုက်တယ်။
ဧည့်သည်တွေရောက်နေတဲ့ပုံပဲ။တကြီးကလည်းလှည့်ကြည့်လိုက်တာပေါ့။ဟက်ဆုံးကနေငါအိမ်ကိုဘာလာလောက်တာလဲ။ဘာမှမဟုတ်ပါဘူး။ကျုပ်တို့ရွာကိုဧည့်သည်တွေရောက်နေတယ်ဆိုလို့မမြင်ဘူးလို့လာကြည့်တာပါ။မာတလုံးကိုင်းစီရတယောက်ကလည်းဒေါ်ပြင်းကိုလက်ညှိုးထိုးလိုက်တာပေါ့။အောင်းမဆုံးမနေကငါတို့ကိုမခန့်လေးစားနဲ့ဒီကိုဘာလာလောက်တာလဲ။ငါနေကိုကြိုပြောလိုက်မယ်။နေရွာကိုဒုက္ခပေးနေရတယ်ကိုကုချက်ချင်းရက်လိုက်။တော်ပြင်းကလည်းခက်ပြုံးပြုံးပဲပြောဘသူ့ကိုလက်ညှိုးလာထိုးနေရလဲရှင်ယောက်ျားကြီးတန်မဲနဲ့စကားပြောတာလဲလက်ညှိုးတထိုးထိုးနဲ့မိမကြီးကြနေတာပဲတော်ပြင်းလည်းပြောလိုက်ရောအဲ့ဒီဂိုင်းဆရာကြီးရဲ့လက်ညှိုးကလည်းခောက်ခနဲလန်ပြီးတော့ကျိုးသွားတာဗျအဲလက်ညှိုးထိတ်ကလက်သေးဆိုရင်လဲလက်ဖမိုးသားတွေနဲ့ထိအောင်လို့ကိုကွေးကြသွားတာအထက်လန်းဆရာကြီးကလည်းနာပုံရပြီမဲအန်ကျိတ်ပြီးခန့်နေလीအဲ့ဒီအချိန်မှာပဲဘိန်းနာထိုင်နေတဲ့ဆရာတယောက်ကသူ့လည်းဘင်းမှာဆွဲထားတဲ့ဗတိကိုဖြုတ်ပြီးတော့လဲတော်ပြင်းစီကိုအခွေလိုက်လှမ်းပြစ်တယ်တော်ပြင်းကလည်းအဲ့ဒီပဒီကွန်းကိုကြည့်လိုက်တာနဲ့ပဒီကွန်းကလည်းလေးဝမတင်ဖြန်ကနေပြက်ထွက်သွားပြီးတော့ပဒီစီတွေကလည်းတိုင်အိမ်လုံးအနှံ့ပြန့်ကျဲသွားတာပေါ့နောက်တော့အဲ့ဒီပဒီနဲ့ပြက်တဲ့ဆရာကလည်းတခါတည်းခွေခောက်ကြပြီးတော့ဘိုက်ကိုလက်နဲ့ဖိပြီးတော့လည်းအော်နေတာပေါ့အဲ့ဒီတော့မှဆရာကြီးစီရကလည်းထလာတယ်ပဒီနဲ့ပြက်တဲ့တပည့်ရဲ့ဘိုက်ကိုလက်နဲ့တတ်လိုက်တာနဲ့အဲ့ဒီလူကလည်းအကောင်းပကတိအတိုင်းဖြစ်သွားတာပေါ့နောက်တစ်ခါလက်ညှိုးကျိုးသွားတဲ့တပည့်ရဲ့လက်ဖက်ဝါးကိုလည်းပုတ်တက်လိုက်တဲ့အခါမှာလက်ညှိုးကလည်းအကောင်းပကတိအတိုင်းပြန်ဖြစ်သွားရောပြုနောက်တော့ဆရာကြီးစီရကလည်းဒေါ်ပြင်းဘက်ကိုကြည့်လိုက်ဟဲ့ဆုံးမနေရအလာသားပဲကဲဒီနေ့တော့ခရီးရောက်မဆိုင်မလို့နေနဲ့ငါနဲ့မတွေ့ကျင်သေးဘူးနောက်ရက်ကျတော့ငါအကြောင်းနင်သိရမယ်အင်းမဆရာကြီးတို့နားကြပါဦးကျုပ်ပညာသိကျင်ရင်တော့ကျုပ်စီကိုလာခဲ့ပါကျုပ်ကတော့အချိန်မရွေးနေရမရွေးဘူးနော်ဒေါ်ပြင်းကပြောဆိုပြီးတော့ခြာကနေလှည့်ပြီးတော့ထွက်သွားတာဗျအဲ့ဒီအချိန်မှာကျုပ်ဇက်ပိုးတွေကလည်းလေးလံလာတာလေနောက်ပြီးတော့လူကလည်းနေရတာတမျိုးကြီးပဲကျုပ်မျက်နှာပေါ်ကလည်းရေးဆက်လေးတွေလာလာဆင်းလာလေကျုပ်ကလည်းအိမ်ထဲမှာထိုင်နေနေနဲ့ဘဲရရေစက်တွေကြလာတဲ့ဆိုပြီးမော့ကြည့်လိုက်တော့ရေတွေအများကြီးပဲပြောကျုပ်မျက်နှာပေါ်ကြလာတာကျုပ်ကလည်းဗဇက်ထဲဝင်လာတဲ့ရေတွေကိုမှုတ်ထုတ်လိုက်ပြီးတော့ငုတ်တုတ်ကောက်ထိုင်နေတာပေါ့အကိုကြီးနဲ့အငယ်ကောင်ကလည်းကျုပ်ကိုကြည့်ပြီးတော့တဟားနဲ့ရီမောနေတာအလက်ကောင်ရမင်းတော်တော်အိပ်ပိုကြီးတဲ့ကောင်ပဲကွာအိပ်စရာနေရရှားလို့ကွာတင်းညံကုန်းထဲမှာလာအိပ်နေရသလားအချင်းကတော့ညနေဆောင်လေးဗျကျုံမှမိတဲ့လောက်ပြန်စင်းစားတော့ဒီနေရာမှာဥပဒါနဲ့ကျုပ်နဲ့ထိုင်နေကြတာမလားနောက်တော့ဥပဒါကြီးထွက်သွားပြီးတော့ဒေါ်ပြင်းကြီးပေါ်လာပြီးကျုပ်ပါဇက်ထဲကိုဝင်သွားတာကျုံမှတ်မိသလောက်ကတော့ဒီလောက်ပါပဲဒါနဲ့ပဲအကိုကြီးနဲ့အငယ်ကောင်တို့အနောက်ကိုလိုက်ခဲ့ရတာပေါ့ဗျအဲနောက်နေ့မနေ့တော့ကျုပ်တို့လည်းထမင်းစားပြီးတော့အကိုကြီးကလည်းနွားတွေကိုသွားဆွဲလာတယ်ဗျကျုပ်တို့လည်းဒီမှာလဲမျိုးတွေကျဲဖို့အတွက်အချိန်ရောက်ပြီလေဒီအချိန်မှာပဲအိမ်ကနဗျာကြီးကလည်းပေကက်ကက်လှုပ်နေအကိုကြီးဆွဲရတောင်မှတင်းကုတ်ထဲကနေမလိုက်ချင်လိုက်ချင်နဲ့ထွက်လာတာဆွဲလာရင်လည်းမကြပါဘူးအိမ်ရှင်ကရောက်တာနဲ့ခွေပြီးတော့လှဲချလိုက်သေးတာဗျအကိုကြီးကလည်းနဗျာကြီးကိုကျိန်းမောင်းဝေမဲ့မထတော့ဘဲနဲ့မှိမ့်နေတာပေါ့အဖေကလည်းအကိုကြီးကိုကြည့်လိုက်တယ်အကြီးကသိရိုက်ပုံမနေနဲ့ကွာဒီကောင်ကြီးကြည့်ရတာအခြေအနေသိမ့်မဟမ်းဘူးအဲနေလည်းမကောင်းဘူးထင်ပါတယ်အဖေကလည်းထလာပြီးတော့ကြည့်တယ်ဗျကျုပ်တို့တော့မှတော့နွားမွေးတဲ့အိမ်ထဲကနွားအကြောင်းကိုအနေချင်းသိကြတယ်လေအဲ့ဒီတော့နဗျာကြီးကိုကဲခတ်ကြည့်နေတဲ့အဖေကလည်းခေါင်းခါတယ်တမ်းမယောဂါမဟုတ်ဘူးထင်တယ်ဟိအဲကိုသားကိုကြီးတွေကလည်းပူနေတာပဲအလောက်ကောင်ကြီးဥပဒါကိုသွားခေါ်ခဲ့ကွာကျုပ်တို့ရွာမှာလဲနွားစပယ်ရှယ်လစ်ဆိုရင်ဥပဒါဆိုတော့ဥပဒါပဲပြည့်ခေါ်ရတာပေါ့သူကနွားဆရာဝင်ဆိုလဲဟုတ်တယ်ဗျကျုပ်တို့ဘက်တော့နွားဆရာလို့ခေါ်ကြတယ်ဒါပေမဲ့ဥပဒါကတော့သူ့ဂုံသူအဲ့ဒီဂုံပုတ်ကိုတော့မတက်ပါဘူးတခြားရွာတွေဆိုရင်တော့နွားဆရာဆိုပြီးတော့ပတ်စံယူပြီးကုစားတဲ့သူရှိပေမဲ့ကျုပ်တို့ရွာကတော့ဥပဒါပဲအားကိုးရတာဥပဒါကိုဆုံးဆိုပြီးကြောက်လို့မခွန်မပြောရင်တောင်မှကိုယ့်ရဲ့ခိုင်းနွားတစ်ခုခုဖြစ်လာပြီဆိုရင်တော့ဥပဒါစီပြည့်ပြီဘလို့ပဲအကြောင်းနဲ့ပြောလိုက်တာနဲ့ဥပဒါကလည်းဘယ်သိရွယ်ဘယ်ဆေးကိုဘလို့ခတ်တိုက်လိုက်လို့ပြောလိုက်တာပဲသူပြောလိုက်တဲ့အတိုင်းတိုက်ရင်လေတကယ်ကိုယူပြစ်တယ်လို့ပြောက်သွားတာတရွာလုံးကလည်းအားကိုးရတာပေါ့အခုလည်းအိမ်ကနဗျာကြီးကဘာဖြစ်မှန်းလဲမသိဘူးကျုပ်ကတော့ရိုးမှရိုးရမလားလို့တွေးနေမိတာလေဥပဒါရေရိုးဥပဒါဟေးအဘတော့ဟာအိမ်ကနဗျာကြီးကဘာဖြစ်မှန်းမသိလို့အဖေကလာခဲ့ပါဦးနဲ့ဗျာဟောအေးအေးငါလာပြီငါလာပြီဥပဒါလည်းနွားထွက်ကြောင်းမုံနဲ့ထင်ပါတယ်ကျုပ်ခေါ်တော့ကျုပ်နောက်ကနေလိုက်လာလမ်းတစ်လျှောက်လုံးလည်းဘာစကားမှမပြောတာနဲ့ကျုပ်ကလည်းပြောမနေတော့ဘူးပေါ့ဗျာခြံထဲကိုရောက်တာနဲ့နဗျာကြီးကိုတစ်ချက်သွားကြည့်အဲလှဲအိမ်နေတဲ့နဗျာကြီးကိုလှဲ့ပက်ကြည့်ပြီးတော့ကြည့်တာဗျအဲပြီးတော့လည်းခေါင်းတညင်းရင်နဲ့ကျုပ်ကအမွှေးတွေကိုလက်နဲ့ပုတ်ကြည့်တယ်နောက်ပြီးတော့နရွက်ကိုလက်နဲ့ထောက်ကြည့်နေပြန်တာနောက်ဆုံးကတော့နွားရဲ့ကိုယ်လုံးကိုဆန်းကြည့်တယ်ဗျအဖေကလည်းသိကျင်လို့ဘေးနားနေသွားကြည့်တာပေါ့ဘာဖြစ်တာလဲဥပဒါကြီးတကြီးရဲ့နဗျာကြီးကတရရွက်ကြီးနေတာဗျကျုပ်ကလည်းအံ့ဩသွားတာပေါ့ဗျာတရရွက်ကြီးတော့ဥပဒါဘယ်လိုလုပ်ပြီးသိတာလဲဗျကိုသားကိုရည်တွေပြုနေတယ်ကွာအမွှေးတွေကလည်းထောင်မှတ်မနေဘူးခက်ဆောင်းဆောင်း
နောက်ပြီးတော့နေရွက်ကလည်းမထောင်နိုင်ဘူးမလားအေးအဲ့ဒါတရွရွကြီးတာပေါ့ကွာမင်းမယုံရင်လက်တွေစမ်းပြမယ်မိဖို့တည်းကစားလက်တစ်စုပ်လောက်ကိုသွားနှိုက်ခဲ့ပါကျုပ်ကလည်းဥပသာပြောတဲ့အတိုင်းစားလက်တစ်စုပ်ကိုနှိုက်ပြီးတော့ပြန်လာခဲ့တာပေါ့ဥပသာလည်းစားတွေကိုယူနွားရဲ့ကြောကုန်းအလေရဘွေပေါ်မှာအဲ့ဒီစားတွေကိုအပုံလေးဖြစ်အောင်ပုံလိုက်ကျုပ်တို့ကြည့်နေတဲ့အချိန်စားတွေကလည်းအကြီးပြောလာတာဗျအဲစားပုံရဲ့အောက်ဖက်ကစားတွေကအကြီးပြောပြီးတော့လည်းစားပုံကလည်းပြက်သွားတာပေါ့စားရည်တွေစီးကြနေတာကိုလည်းအတိုင်းသားမြင်ရတာအေးတွေ့လားအဲ့ဒီလိုစားအရေးပြောင်းရင်အဲ့ဒါတည့်ရွက်ကြီးတဲ့ယောဂါပဲဟာထူးဆန်းလိုက်တာဗျာဒါကငါတို့ရဲ့ရှေ့ဗမနီးကွာအခုလိုရောပျောက်ပါမလားဥပဒါရဲ့အဖေကဝင်ပြီးတော့ဥပဒါကလည်းခေါင်းငိတ်တာပေါ့ပျောက်တာပေါ့တကြီးဟာစေးစုံကွန်းစုံကျွေးရင်ဒိဋ္ဌပျောက်တာပေါ့ဟာဒါဆိုလေကုပေးပါဥပဒါရာကျုပ်ဥပဒါကိုတမားပွဲကြောက်ရမယ်မလိုပါဘူးတကြီးဟာကျုပ်ကဘယ်နှောင်းကတမားပွဲဆိုပြီးတော့တောင်းဘူးလို့လေသမားပွဲဆိုတာကတော့ကျုပ်တို့စီမှာနွားတွေယောဂဖြစ်လို့ဆေးကုရင်ဆေးကုပေးတဲ့လူကိုတောင်းတလုံးနဲ့လဲဆန်စီစားအဲစားတော့ဖွေရာတွေပြင်ပေးတာကိုခေါ်တာဗျကျေးဇူးတင်တဲ့အနေနဲ့ပြန်ကြောတဲ့ပုံပေါ့ဗျအခါချင်းငွေယူတဲ့နွားဆရာတွေဆိုရင်လဲအဲ့ဒီသမားပွဲထဲမှာပတ်စံကိုကြောထိုးပြီးတော့ထည့်ပေးရတာပဲဒီအလက်ကောင်ရင်မင်းတို့အိမ်မှာငရုတ်စုံတန်တန်လေးရှိလားကွာဟာရှိတယ်ဗျတန်ဆုံတစ်ခုရှိကျုပ်ကလည်းအိမ်ပေါ်တက်ကနေတန်ဆုံကြီးကိုယူပေးလိုက်တာပေါ့တန်ဆုံကတော့ငရုတ်သီးအမှောင်ထောင်းတာတော့စီထောင်းတာတော့မှာတုံးတာ ဥပဒါလည်းကျုပ်ကိုပါဝင်ပစ္စည်းတွေကိုရှာခိုင်းတယ်အေးကွာကွန်ရွက်အစိတ်သားကွန်သီရှာစေနွဲချူစမုံစဘာကလည်းငါးချက်သားစီကွာအဲစေးရွက်ကြီးနဲ့ထုံးရတော့နှစ်ချက်သားလောက်ဆိုရင်ရပါတယ်ကျုပ်ကလည်းသူရေးပြတာကြည်နေတယ်အာဥပဒါရဲ့စေးနာမည်တွေကလည်းကွန်စားတဲ့အခါမှာတုံးတယ်ပစ္စည်းတွေရပါလေလားအေးလေကွာအဲ့ဒါကြောင့်လည်းစေးစုံကွန်စုံလို့ခေါ်တာဒါနဲ့ဒီအမေတွေနဲ့ကုဝင်ပျောက်ပါမလားကျုပ်ကမေးတော့ဥပဒါကလည်းကျုပ်ကိုမော့ကြည့်တယ်ဗျ။အေးဒီစေးကဟိုးရှေးကလေးကတုံးလာခဲ့တဲ့စေးနီးကွ။စေးနီးလွယ်တယ်ဆိုပြီးတော့အထင်မသေးနဲ့ဟိ။တ мян တနည်းကရွာနောက်ပိုင်းကဖိုးထုလို့ငါနဲ့မကုကျင်လို့ဆိုပြီးတော့မြိုင်းသားတရိတ်ဆန်ဆရာဝင်သွားပင့်ကုတာတောင်ပျောက်တာမှမဟုတ်တာကွာ။ငွေကုန်လူပန်းမဲ့အဖက်တင်တာ။ငါလည်းနောက်တော့ဖိုးထုရောက်ခမကိုခေါ်ပြောရတယ်။အဖိုးကြီးကလည်းသိပ်မယုံပါဘူး။ဒါနဲ့ပဲတဆုံထောင်းပြီးတိုက်လိုက်တော့တပတ်မကြာဘူးပျောက်ပါလေရောလား။ဒါနဲ့ဖိုးထုကသူ့ရောက်ခမအူတောင်မှာပစိုးအချီတတဲနဲ့ကရော့လိုက်သေးတယ်ဆိုပဲ။ဟာဗျာတကယ်တော့အဲ့ဒါဥပသာပေးတဲ့နီးလန်းမဟုတ်ဘူးလားဗျ။ဒီဖိုးကြီးကတကယ်ဆိုရင်ဥပသာကိုပေးတင်တာနော်။ဥပသာလည်းပြုံးလိုက်တာပေါ့။ဒီလိုစိတ်ထားရင်ပင်မန်းတာပေါ့အလက်ကောင်ရ။ငါကတော့ဘာမှမမျှော်လင့်ဘူး။ငါနီးလန်းနဲ့သူ့နွားကောင်းသွားတယ်ယောဂတက်တာသွားတယ်ဆိုရင်ငါကျင်နဲ့တယ်။တတ္တဝါရကောင်ရဲ့အသက်ကိုကဲတယ်လို့ဆိုပြီးတော့လည်းပြောတာပေါ့။ဒါတော့ပဲစိတ်ထဲထားတယ်ကွာ။မှတ်ထားလက်ကောင်ရင်သူများကိုကူညီတယ်ဆိုတာမျှော်လင့်ချက်မထားရဘူးကွာမျှော်လင့်ချက်ထားရင်စိတ်ပင်ပန်းရမယ်သူ့အလဲကြောင့်ကကြတော့ငါလှုပ်ပေးထားတယ်ငါအလဲကြရင်လှုပ်ပေးရမယ်ဆိုပြီးတော့တတိချမထွက်ထားနိုင်တဲ့ကဲစကားတွေတောင်ရှိနေပါပြီကွာအဲ့ဒီပစ္စည်းတွေရှာပြီးတော့စုံထဲကိုထည့်ညံ့အောင်ထောင်းကွာကိုင်းရွက်ကိုတော့နောက်ဆုံးမှထည့်ဟိမဟုတ်ရင်ကိုင်းရွက်တည်းကအထောင်းလွန်ပြီးတော့အေးပြော်သွားလိမ့်မယ်ဥပဒါပြောတဲ့ပစ္စည်းတွေကလည်းရှာခတ်တာပေါ့ဗျာပစ္စည်းတွေကလည်းတိတ်ခက်ခက်ခဲခဲမှမဟုတ်တာအပြီးတော့လေကျုပ်ကလည်းတန်ဆုံထဲကိုထည့်ထောင်းယူ15မိနစ်လောက်ထောင်းပြီးတော့လေအားလုံးကလည်းညက်သွားတာပေါ့အဲထုံးလဲပါသေးတယ်ဆိုတော့ခက်စီးစီးလေးဖြစ်သွားတာဥပသားလည်းနဗျာကြီးကိုကြည့်ပြီးတော့အေးအချိန်ကြီးတော့တိတ်မဆိုးသေးပါဘူးကွအဲ့ဒီတော့ဆေးကိုနှစ်ပုံခွဲလိုက်အခုမနက်တပုံတိုက်ညနေကျရင်ကျန်တဲ့တပုံတိုက်လိုက်ကွဥပသားပြောသလိုပဲဆေးစုံထဲကဆေးတွေကိုနှစ်ပုံခွဲပြီးတော့လေတပုံကိုလက်နဲ့သေချာလုံးပြီးနဗျာကြီးပါဇက်ထဲကိုအတင်းထိုးထည့်တာပေါ့နွားဆိုတာလည်းလူစကားနားလေတယ်ဆိုတော့စီးတိုင်မှန်သိရင်တောက်တာပဲနောက်ပြတော့ဗဇက်ဖြဲပြီးတော့ရေတစ်ခွက်လောင်းထဲတော့လေတကုတ်ကုတ်နဲ့တောက်ရှာတယ်ဒါနဲ့ပဲအဲ့ဒီနေရတော့နွားကြီးကိုအနာပေးလိုက်တာပေါ့ဗျာဥပသာအိမ်ပြန်တော့အဖေနဲ့အမေကလည်းပဲတွေဟင်းချက်စရာငရုတ်ကြက်သွန်နဲ့စီးတပလင်းလေးထည့်ပေးလိုက်သေးတာဗျာကျုပ်ကလည်းအဲ့ဒီတောင်းလေးကိုပိုက်ပြီးတော့လိုက်ပို့တာပေါ့ဥပသာကတော့အိမ်ထဲမှာမနာပါဘူးအိမ်ကနွားတွေလည်းစာနေလောက်ပြီကွာနွားကြောင့်သွားအောင်မယ်ဟိကျုပ်ကလည်းလှုပ်စရာမရှိတော့ဘူးဆိုတော့လေဥပသာအနောက်ကိုလိုက်ခေတာပေါ့ဗျာလေခွင်းထဲမှာတော့ရိုးပြက်တွေဖုံးနေပြီမယ်ချောင်းကန်းဆက်နားမှာတော့မြက်တွေကလည်းစိမ့်ဆူနေသေးတာကျုံနဲ့ဥပဒါကတော့အဲ့ဒီအနီးနားလူတရက်လောက်မြင့်နေတာရိုးပေါင်ပေါ်ကိုတက်ပြီးတော့လေကြောခင်လှဲနေလိုက်ကြတာပေါ့ဒါနဲ့ဥပဒါကြီးကဘာဖြစ်လို့မလို့နွားအเจ้าကြီးအကုန်သိနေတာလေဗျအေးသိဆိုလေ့လာထားတာဟုတ်ကွပြီးတော့နွားလဲမွေးတာဆိုတော့သိထားမှလေတော်ကကြမှာဟုတ်ကျုပ်သိသလောက်ဥပဒါဟိုးရင်ကလေးကနွားတွေမွေးလာတာမလားအရင်တော့ကလည်းနွားတွေတပြုံးတစ်ခေါင်းကြီးရှိသေးတယ်မလားအဲကျုပ်သိချင်တာတစ်ခုကတော့ဥပဒါကနွားတွေကိုဘာကြောင့်မွေးတာလဲဆိုတာပဲဗျဥပဒါကလည်းကွင်းမြင့်ကြီးကိုငေးကြည့်တာပေါ့အေးမင်းကမေးမယ်ကွာ
เมื่อกูยี่อาบาลูคุยนี่มาอูทำไมจะเห็นจันนี่จุยนี่อะไรเลยอ่าอะไรอ่ะตู้เชื่อรู้บ่เปล่าถ้าส่วนเมื่อไม่อยากเห็นคู่สาดเด็ดจังจ้าอยู่ทำไมนี่เห็นนี่จุยนี่อะไรเลยโอ้อะไรตู้เชื่อรู้บ่อุบาตัยเอ้ตู้รู้ทำไมคุยได้จังนี่อูชิดจ้าดีละงาอยากนัวรู้เชื่อรู้ไม่อยากอุลากว่าเจ้าก็เลยกังขาเลยเดี๋ยวนี้นัวอูเชื่อรู้ไม่อยากอุลูรู้มาเบียวบ่เปล่าถ้าเป็นเมื่อนัวสุดาเลยตู้มีอุบัติเหตุมาละ ใครหน่อยเอ็ดตาดูยังโน้ซ่าเลยเปล่าอุบัติมาเลยเรื่อยๆสิวิเมจีหน่อยอารมณ์เลยใครรู้ยาระมั่วผู้อัตตาดูสัวอ่างเลยอุบัติอะไรตัวดูมาอุดมมาตะขามาหน่อยอย่างนั้นไม่ได้ผู้นับวิโยโน้ซ่าอย่างเลยจีหน่อยเรียโน้มาตีมาชัวร์ได้ไหมอุบัติอะไรกังขาระบ่โอ้กว่าชิลูไม่ว่าเลยสุมาเมื่อกี้ไม่ได้คุยนี่มาอุยอมินุตัดสาจัดละกว่าเมื่อไม่ยังจังจ้าวไม่ท้าจุยท้าระอย่างเช่นใจใครทราบบุล่ะเมื่อไหนกว่า อ๋อฮู้บ่าวอีบ่ะอะไรโดนน้าอูชิลูพายาตเลยบ่ะอุบาตาเลยผิวจางนี่เดี๋ยวมีลงนี่เนี่ยเจ้ากูเล่จีละน้าอูชิลูพายาตเลยเลยล่ะไม่มาไม่ได้เด็กแล้วกันยาไม่บูดาบาดาไม่ฟูละแล้วอีบ่ะอุบาตาลูพยายามตีเตียมตีบาดาจ้าเจ้ากูยังบูดาบาดาไม่ฟูละไม่รู้เจ้ากันเลยขันขัดอ่ะบ่นี่จะมาอูบ่ะบูดาบาดาพี่ด่านเนี่ยน้าเนี่ยภาษาอินโดเลยพยายามน้ามาตีอารูปโยกให้เรามาไม่เข้าตา อุบาตาเลยเจ้ากูคัดที่ที่ลีบยองเลยดาบอแล้วก็ไงบูดาบาดาพยายามจุ่ยเพื่อมูรังทองปีโรกรอบบุเวตเตเตบูดาบาดาไปกว่าแม่ท่าพยายามจุ่ยนวลอยู่มันยินเสียบุฮอกเกบิดาตัวนี้เป๋พยามาหน้าจะมีตัวมาเลยฮอกเกดาไปอ่าจุ่ยเพื่อคุมาจับบูดาบะพยายามเอาอุบาตายาปาลีรู้เรามาพยายามรู้กว่าพยายามเลยไม่รู้ทองวีเรกองอะไรคุยน้ามาสั่งอันดับลูกพี่นี่มาบ่พยายามลองดูตากีเวไม่มีอะไร โอ้อาซาเมียเลยโอ้ก็มุขาเมียเนี่ยไอ้ดิเมียเล่าเธอมาโอ้ก็บ่าวอาซาลูเรียเลยจวนวารีโอมันยิ่งไปมันนิสัยเจ้ากว่ามันยิ่งไปเนี่ยเป็นเลยจวนวารีอาลูเรียโอ้ลูจวนผิวเลยเลยอาทงยาปีเลยน้าปีโดนนอนโน้ทบะซีอูซาลาเรียโอเลยพันดีปีเลยสูบีโดเจสุสินโลสัสสันจาริกว่าอะไรโดบ้าพี่เลยไอ้อะไรโดจวนวารีโอเจสุสินโลสัสสันเนี่ยลูเรียโอ้นักเอาหน้าเมียเดียยูตีลีเมียจาร์ ลูโยกาโอเล่นัดดูยาสังเสริมจ้าลูโยกาก็เป็นเลยไม่ใช่ผู้เลยอะไรโดลูเรียมาอะไรเช่นอะไรโยกาต้องมีเวชีอะไรอะไรก็มาไม่ใช่เลยยาวโลจินเนโยกาซาจินจะมีมาซาลูซาลาวนี่เดโยกาโอจินจ้าเองโออะไรโยกาอะไรต้องมีเวชีละอ่าฮัลโหลลาบิ้วจูกาโรไม่ยอมเชื่อมั้วเอ๊ะอะไรงาบิ้วเราไม่ฟูกว่าพยายามฮัลโหลนับไปลูเรียเปียงเลยลาบิ้วจวนวารีอุตเปียนยินเซซาดูจ้าเลยข้ามาโรโยกาลีโปลาลาบิ้ว กูจะเสียบาดอยู่กันเลยเลยจวนวารีอยู่ตั้งเพี้ยแต่เชียงซาบีรอบเชียงรายเลยลูเล่ตัวนี้เป็นปาลีตัวมาเลยโหราเปียงอยู่อะไรเจ้างาจวนวารีอยู่ตั้งนานเลยจวนวารีอยู่ชิดถ้าเจ้าเลงาเขยุดใส่มือเลยใครจะยินใจใครยังยินตัวมาเว้ยแต่เขียนจวนเดียวลูใครเนี่ยลูตัวบ่มาทับเว้ยมีบาดเดียวก็ตาดมีเดียวก็ใครเนี่ยลูตัวบ่ทับบีรอใครหน้ากว่าอุบาตาโรมีดีสานี่เลยตัวนวารีอยู่จีบีรอเลยอีเด็กเลยลูเลยอารมณ์จวนวารีอยู่มาชิดจ้ามันยังโน้จ
Dilo ciara le nezo no ngapa wenji nga ye yuau. Nagong na miadi, sang shao jabazi sure, the bole para boqua. Uba da zaga na hobi ma jogale, a di de cook, wen warebia. Jodua noaso in torisam esobido, ojin or yachin yak tujin tune, lojara, twin in it. Gugu gule magone lua la sobido, twimi dorapo. Oh, dane uba da, boda ba da mamma hota. A paya biora jaro, lailo de rila. A dime lagome. Tumia da go tata magamu. Tumiao nizera magamu surau, tini buale. Peba da wema pipo maluau. Lupini yab. Lose shida sura, tacha ayario, tobido, light women in. Gojenza say shida, lose shida. Adido lupini de lose shini bule, lureli. Menale lagua. Jogale, coni lemi la bobia. Tageva, uba da zagabio in, bossasa suime. Tageda chi chop yoino, tu le jopiolo, manama ubia. Conjai de uba da, dualiama, coin clido, parili. A cule jones agabioara, molulara, madi. Going a clip window, going on it all, Joe going yale, Palupchilla, Madiubia. A go yan along home than you, go pian jan the other lobe. Do your emma do yale, the rodo senior, canza name it lobebia. Danebe, Joe Yanja Doro, Uba dale, do let tear go, a miabazade tebido. Joe yapacon, serbido, panting late. A logo, a logo, a logo. Uba da echo than yale, the pipine, we will be the ding orabia. A little ma, Joe Narema, go than jar on yellow quinji lamy.
ดีจะขารอเจ้าก็ไอ้นี่ละไม่พูดเปล่าไม่ได้จีเจ้าเลยเจ้าอยากชินามารอพี่อาจจะเชื่อผมมาทอบี้อะไรเปล่าหลังบีรอตั้งตรงอีไอ้นี่ละเปล่าตัวนามารอตาสันเลยงูยูรูเปล่าไอ้ยาเลยตาจีไอ้มาเปล่าลูรียาเลยวันยูเว้ยอุ้ยยาสุดเลยลูรียาเลยทอบี้ไปนามาทายนี่แน่ๆเกิดจีสมาอุรอเจ้าตัวนายเงี้ยบีเจ้าน่าบาสเซโลมาเลยอพูดจีอะไรเมียลุงไม่เส้นอะไรแน่ๆตัวเราเจ้ามาไปเรื่องกามาวูลูโลกามาทายนี่แหละอพูดว่าเว้ยเปล่า ตัวตัดตัดไปเลยป่ะอะไรเราตาสันเลยอะไรงูเราได้ไปเปล่าเฮ้ยลูรีเขมียวเปล่าเราจะโจมีอยู่ไม่ได้พูดสูโจมีอยู่มาสู้เราเราไปมาสู้เปล่าโจมีมาสู้เราสู้เองโจดูอยู่อะไรเปลี่ยนความไม่สู้เองเปล่าแต่จีอะไรเปลี่ยนเลยได้ป่ะเฮ้ยเฮ้ยเฮ้ยกองเลยดีฮาวปรีเอลูโคเรกว่าเสียชาบะไม่ไม่ตีบีตัวเองไม่ตีว่ามาลุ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 ล
边的人就都都都迷跑吧，是吧你念头没他只要来打算我接呢呢给家里能讲的没有我他见没没对吧龙啊他见没过打算你要我有你了不然后他只要留你要个打算我攀求他家我这家来他只有几笔了边家边为嘛没边凶给的收尾没就都啊他干脆了路得了没要的鸡啊你说他鸡巴咋被漏了里面我这家来你把水山里的车库偷了一大包比如来多边也白骨烂来比如好的水表里有车库各来张的都边家的一共表比如路来地多里面的鸡这鸡来过来水山里有烂比大包这鸡来烂有比如多边也车库各车来的来你的多边来这车坑塞坑的中多比如来边人家多大包大山松人来我来的表面的把你的表松马对比没边对比嘿这个人来差我了不那口的话低的流呢小男宝妈归你要搞的流呢送你了呗那些人家要我都快比的送嘛对的输了嘞表下你嘛不他只要了老人有几笔了嘞给啊哭到请老人比输了没变老人有多比的小变嘛他他了没那怕没那家人了天喵喵的没修家没过哎那么嘞我是要的白骨来几来的不小一路的就都对吧龙太太真的不做别的别大山里了我内下了不闹着大山我六百倍这边然后我要到里来跟着唱比着透多了这边嘛着我呢狼人里一批一比着电台给了不而且狼人一查的你要来拿表工业拿工业的库嘛啊库给着林表工路靠的你要来不这边里边到里面大山里调特别见给了都没有狼人被嘛没得一比着我内那边没家把不泡面皮皮要来了这边也狼人来对着都来我那边都没耶阿里路里呢多么便宜嘛呢路阿米表他也呢哭了过嘿大山来都发药了都发我拍比了我要表你发你要来拍我你来的阿清都到家多了把文件的困难来阿忙路里欧三了比了没抽多把了大山来泡面皮了阿老拿马被心里都没了阿里清泡面皮了大山我睡过了你呢没抽比一个哎呦变家要呢哦没变不好吧阿米没宝贝呢大哎呦没变不你也没有对多比你也你也没有留得住了对多比旁边皮娃来大山也来过水比了一定扣了不大山来狼人啊带我水干他比水他路来扣都没有骗你了嘿怕你的老等我你家来啊但家路进来的狼人宝妈多边也来我都太忙了大山都没法没表呢就等嘛都烂多了大米阿米大山我一年呢都没事有别多了不多边也来狼人宝你空车了大山来别拍的阿米阿米没得有呢没得有大爷阿米也看那得别来的我到我旁边比着真有点天路阿米刚刚一来上七表嘛多边也有比着人家拍过某宝唱了一张呢没事有别买路压力出了比着都说拿马来的碰碰呢抱你多了不去要你我要你生要你呢要送抱你了所以记录刚来的呀没家吧呀小孩也留的出了家了后期一点来把他了不啊那要到这边来大山我中头来大山我的旁边皮肤起笔着那个收多了不嘿收嘛你们得得有了来来来得嘛着没变路别靠我们来行啊可那先路啊就到我的沙根路他路就个先路胸背来的先路也是一等一下看那得背来的了阿里罗嘛马的龙干样嘞带帮阿边样喂他嘞 CRED 要过来是有得了嘞嘿没没有
Tiada cara, nampi lo, malu puja, macam. Siapa yang sih otak dua orang, tadi ni jual dari ni, caw-caw ni, nak go sok dua orang. Adi lo, kong lih bo malai, topi ni, mata long kaya, tapai, ngasai lokaro, kong mo mata tuja lah po. Topi ni le, mata long kaya sih na, mibiu lenyu ni, lantu lai do, si tu ku bola ke. Nenor ya, adi siu, pihwin ni tu, pihla ke sen, pihde luma ni mian, daya. Apa yang tayar ni luya le, siu kong jual dari apa? Biar le tu le tema kaya hari cino, wenai biro cara dijo ni. Tapi yang le hari luiu miasang tobi cini lah ya. Hari luiu le cara dijo ni, tua jahani tuir di pukul ni si jah biro tuir di tu amali. Hari lo tapi yang le cawsiya ada ini orang ya. Hari luiu le tu yang bagu tu latin le terungung tu biro, ni na iya le elu biro. Toro le gu wajan lah kanzan iya le pukul meja. Biar le mibi mau le jah biro tu dua bali yola. Hari kama sen ini wajar le siya iya le siu kong de lah. Lepas malam orang nak lau si de, walang tu dekang le, kain tar. Hei semua, ngaji semua itu asal u, ni kena ini, kena. Walau pihbi malay seni seni di ni, sari ye tar aja. Ye tar le surat eh, twin hat lu beli. Tuk le lau malam ingat di le, bar. Adi lu iya le topi ini yo, kongen dua biru. Lepas ya tuk ni le topi ni ngaji ku, dah lu biru, jai teri. Topi ni xiang dong ma xiang mu biru. Kang u si tu biru, demi ku kena di le. ส่งยาเจ้าก็เลยทอบีเงินได้บ่เต็มใจจ้าบีโร่เงินได้บ่ที่นี่ละเปล่าเสียงยาเราตัวกูอ้อตัวบุ๋มนี่นี่นี่พ่อมาพี่พูดละเสียงเจ้าก็เจ้าลูกส่งมาเปล่าเนี่ยชีสาคุยอุตอมาใจยังต้องพี่ว่ามาละเช่นเช่นแม่ส่งยาเจ้าก็เลยเสียสิกุยบีโร่วัชรนี่พี่ตัวละเปล่าเสียงยาเลยอ้อนี่เลยเช่นทอบีเงินเลยเสียงยาเย็นบักกูแล้ววันนี้พี่ของเนี่ยยังเชื่อเลยเปล่าเลยอ่ะอันนี้เสียงยาเลยน้ากูเป็นเสียงเราที่อยู่ใต้สวยบีโร่สุดตั
ani yang lawai ya le teh ni. Cheng iya le lawai yang ngaji ina ne, kau ngai sayi biro miba u leja tuan. Pian gua eh tua malah nainu aku dia. Siapa? Siapa? Mara long kain nari le toto gua cang le tua jalan biu. Tane betulu agu le kain jau siapa uze ya u kau jalan po. Uze ya le kau ni temu mung ne siu pia biro, topi ne mian le cheng sayi le. Soma, ni ngau nai nai me payah sakuro nai nai mampu. Uze ya biu biro tu ye taipun ini aduan ni. Okey, payah liu, thulai dia. Payah le, dalam mata dah lalu bersih maba. Tiup tiup lili. Arau mampu biro le, letih mah kain thay nene. Cakap he. Adi lo olai dana, topi ni cili dia le, kaya ipi dua. Topi ni le, biar biro pi ni le bumi. Adi cing uze ya le, kuna okey payah liu, topi ni siu, lan biro biar lepas liu. Libo mah biar ni le, okey payah le, mesti ngada kong biar dua dulu, tapi pan le biar dua napa. Adi lo topi ni tuh bi tenali cakap lo. Adi si mabe pamer tu iya le, topian siu pihun doa le. Topian si mab jopi kalai biro, topian ya bau le, pihangan ni yang jayte le. Uze ya bi le de okey pihali ya lo pamer tu iya jopong mab kat doa lapo. Pamer pihyo lo olai da pihom ni wane. Nabiyo le tu dugu longu milang milian ya le wamiu doa la. Nasi temai tu mabe pamer tu iya dari milang biro yu cau jilo pih doa bi, bongja doa lo lapo. Papai, ame. Tasan eh dobi nuniya kalau biang itu olai jalan bo, cecah me dobi yang mesi ani, yang ni lebi lo, lekne biabi. Uze ya ye lebi yang lo, leda panne sokan leit. Uze ya le yudi ya suruh masih awal naimu bo. Biro le dobi ya uze ya miao ten leit ane, toto mimi ku miao gua. Uze ya cerau suruh le liwa ma tuai langsir biro, lu yang ni apa? Terang zai, deh biro. Dobi ya le ohi ni lo ma be uze ya dugu lo, telai telu lu gua. Biro le migo mui le tua lari biu. Nasi temai tuan mabai uzi ya tiaw yuja biro le mecah dua lor. Uzi ya tiaw mino madalong kaya luri kono ale pihle pija lapo. Adi roma topin ya le adan kau ini hilai. Ha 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 ha. Pih pija malu le pihlangai jasa. Di luar ini api ni bi me siu me yau pujia. Pira ne naga ni tiaw bi tiaw sudulu. Jo ne sudulu miu naga pihle yau kono. Topin ya le yuma ilu jimon ini ne ye iu cipraun ne paulai do. Tilu dia kono ala migo dia tua biro leja kono apa? Tapi orang mimi mah lulu ini ane tua tuan ini dia, tuan ini ane bet kono apa pencah biro yuzu itu pencah dua orang. Eh, kau ne, kau ne, ni no mimi mah dia lembau mah dia pihkau mi. Aku mah bet jauh le tiro rabi, baru malu hari kono lembau kono kaujar le surali. Lasa tato topi ini tak kelu, mata long kaya kaya nari kono tiga lah. Tu biro ke le lembau mah surau sway biu biro. Di kau le lembau kau lu we mi pegi jalan po, kau nu kau nu ale yuzu le pihon je ni apa, topi ni ya jimau ni ye, topi ni siu ludi aku jalan le, ame jalan baru, cuci le do ubah tapi ni ale,
เจ้าก็เลยอะไรก็เนี่ยขั้นแรกเนี่ยจีนี่อ่ะปะแต่เนี่ยปีหน้าตาสังหูจีเลยโตตาสังไม่ใช่โตบาปีลูเลยเหตุตาสังเอเมชิสัตว์ลูมาพิจารณาบาลูงาเชสัตว์ลูมาพิจารณาเอเมชิสัตว์ตัวเองดีแทบปุบปีมาเราไม่มาละเอเมียนักโกรธเรียมาเตยวาลงตะผู้เจ้าสิสิเกเรมาละยินดีข้าน้องว่าเจ้าตาเกลูยาลูรีแต่เชิงเอคู่เลยเจ้าตาไม่มี อะไรก็มาพิเคเรียร์คู่ปงยี่ยองเนี่ยมาพิอังอเมลูลูไม่ยาวทว่าเปียร์เลยยี่โม่เลยนั่นเองแล้วถ้าพักกูไปอยู่สันดังเลยนอบีโดเจ้ากูเลยยาคอยโดเจ้าก็เลยลีวมาเรื่องทว่าเปียร์พิองสูตุเลยเที่ยวยาวตัวทว่าเปียร์เลยเจ้าเลยเปียร์เล่นเนี่ยเนี่ยทาราโบทาร์สเวนเนี่ยนักคู่ยี่ป้าตางาปงยี่ยองอ่ะส่วนนี้เปียกงงไหมอะไรโดงาที่ส่วนนี้เที่ยวยาวกูเทปีเกมาจารอมาเจ้าก็เลยยองกันนี่ละโบทว่าเป็นตุเลกันนี่ไม่ยองในมุลี ไอ้ปีนี้เรียนเนี่ยสิโอเปียมาละทำมาไม่เห็นตู้สิโอเทปีเลยยามละอ๋อมาลูกบ้านเนี่ยมียามาลูกบ้านเนี่ยรู้เจ้าที่ปีนี้เรียนทับไปแล้วมาลูกเจ้าโน่ทว่าปีนี้เลยเจ้าไปกูเล่จีรับบ่ถ้าส่วนยังที่กองเลี้ยสิโอไปเทปีเกียมาบ่อ๋อมาลูกบ้านเนี่ยมียาเจ้าต้องเอามาที่กองเลี้ยตาที่ปีนี้เรียนยาตัวเก่งตู้เปียสีตัวเลยไหมตัวยินจะได้ตู้เดียวมูเตอร์เลยเปล่าตู้ก็ตู้เทนโชว์ไหนจะมาสีเดียวที่เราปีนี้เรียนตู้สียาวตัว
Azole Nibinari Nibian Yubo Nadaye. Uva Dale Chidon Chadon Pini Rabo, Arichi Mabe Dobiale, Dubazago Pimbi, Jobago, Yena, Lilate. Dubazatiani Awayon Sayon Lenaniale Pibijin Tolarabo. Jogale Oheni Bime, Jomiana, Nama, Piandana. Ah, Dobi Mia, Jogu, a beetle. Dobiale Uva da Bago, Chechin Lilate. Dobin Bazatea Lenaniale Uva da Ya Bazateo, Dominconabo. No beat up a winging in the Kuruale, a young Nip Yonga. A Jom Yalonil, a mean waterable. Yellow amuni Bianji Waro, Jogaro, Uva da ye lamau, patine in it. Jobazagani, Uva da Bazanao, Joniali. Uva da ro, Mepu y lane bido, Yellowin le puini. A Daneve Jogale, Lago, Luchalitapo. Uva da, Uva da. Uva da le bala lambido, Yojubia leja dora. The Canada Mabe Uva da ye, Puyoni, a da ya. We only bean than honorable. Uva da le bala lane in it. Quid em away, qua. Adilu, ye you like dali. Jogale Uva da you, do it too late double. Body pidole, Uva da. Uva da lang and a inchin in an eh. Me deep in yari tello, mayau, lagon. Nga me, oh, peninema, deep in yari, matasi jim. Deep in yari soda, luri yes ago, a mew mew tincho pansar. Pinya yet a go, pinya yet a swan, a tincho name was sewing. Adilu a sober go, jog dolly me. Nga me lubo qua. Jogale nga inja dorabo. Jogamava Uva da ya. Joga Uva da o, Songbi Nari, Pianta Sijing it. Dari a gono, Jog Mariva. Uva da gongka in an egg, going clear, gog and beetle, met a yellow tabia. Me and Mamobo, a lagonia, the gero, not a mava. A pavido labia. Sazo the cushi dewa, the car Songpi, that the long Songpi beat it. Giarangale di Sazo, Melonsa and I moved him my equa. Now the Uva da le Jogo Lenio Tobido, the cuckoo, ye yo lady. A joke. Jogo, balo like Dalevia. Mema aswane, she needed a lo santa like daba. A kudo mea, pusin dobi. Mema bama machido bow. Uva da biobido, chanyo deo, sincha dolevia. At do non hago, lancoro le pian dorapo. Jodi outebe da yuoma, jang it. Jolan habago, jobianji, say tema, one edelui pila. A man so in Uva da yi, pinari alum pianya dorao, joga, one down yamalibia. A kudo le genema, sunin in pitapo. Don't name a lamagamaro, they got into a little cool Johnny Yane, they got into a good jibidole. Muy pisan? Joe Dolay be met a lagavia, they got into Bobby. Joe Gale met a yellow bido, popa carlite. Bobby Pibi Uba da, some shatter, mammary. The Galo Joe da Binari da dogging, Joe say kind of me. Joe Jansi the Miale, the gay pilla gay. Joe say good Joe Tainame, Mopuya. Joe Uba da lo, do the woman, Niname, Mopuli. A little da picking, Joe me dazu, Joe ye boa. Do ye, you are alone, a young lady, pickle mommy. Uba da or dilu mokeuli. Uba da ngingrea, di binyari, a juzer go di lumolo. Binyari o, below tinko yame, so do di. Do say go, do nine bobia. Pavebio no so no, don't ye bian hidorabo. Uba da yale binyari bianya dorabobia. Joao gagwe magagwearo, do ye, son piacheba. Tawi met jo bionina da kuaro, uba dama, binyari shini, do ye. Ludabada do shima, doka yoni dao, lap by genie, bime to mobusuraule, di dari.
Jono channel ni aku tinggal pergi ke Zalan liaro. Saya siapa agak sahaja datar eh, sunti uba dah ni. Tungguin saya dek kain sura Zalan liwe pipa dek kamyah. Nampak nampak lepelu saya mencari kau ni Zalan liu tolong tinggal pergi sura. Sama kau kanza nasi abis jawab kamyah. Nasi abis kejar eh, perit kamyah alam le, tuh bejizu tinggal siwa dek kamyah.